တဲ့ဗီဒီယိုနဲ့ key fan တို့ရဲ့ gain နံပါတ်2ကနေပြီးတော့အလုံးကိုကျူစွလိုက်ပါတယ်เนาะဆိုတော့ gain 2မှာတော့ key fan နေနေတော့ second ပဲဆိုတော့ဒီဘက်မှာ chip ban လာနေ no လဲအေးဘာလို့ assassin တွေထုံးပါတော့ super gun assassin ပေးလိုက်ပါတိုက်ရဲ့ချုံအောင်လို့ assassin ပေးလိုက်ရင်တော့ချက်ထုံးချုံအောင်လို့လေတိုက်ရဲ့ဗီဒီယိုရှုံးမရမှာဒီဘက်ငါအပိုင်းတင်းနဲ့ဇက်သိန်းအောင်နေတူတဲ့ plan နောက်တစ်ခုကကဲလုံး gain 3သွားမယ်ကွာပြင်းနေတာเออแล้วบอกเกม3ตัวอ๋อเนาะตาพี่รู้ญาเกมญาเลยก็ไปเลยตะกองเนี่ยตะนายลองน้องมาจ๋าเนี่ยมาสรอกยามินโนโดโอเคจอลองอีเมนทอร์รูบี้ปกมันมั้ยเนาะบลายซีด้วยไอ้น่ะกองเราแบนไล่นี่กองไว้บลายซีอ่ะลองอีบาแบนไปได้แต่ปักก็တော့ชิปดิบาแบนไปได้สรอกโหเทเลบอร์เทเลบอร์ดิบาเนี่ยตั้วแม่กองอยู่ไม่ရှိတော့ဘူးเนาะแบนชิปแกတစ်ပတ်มาတော့โนแลนจอยมาแบนไปได้สรอกซันซินเนี่ยก็เป็ดท้าลงมั้ยสรอกบีดีอาร์นี่เนี่ยฟาสต์เปအဲ့လေဟောကိုမျိုးနဲ့တော့မတွေ့လဲဟောဟဲ့ဟဲ့ရပါအဲ့စကားဖြတ်ပြောလိုက်တော့ကိုမျိုးမျိုးတီဟာရဲ့ဝက်ချင်းဆိုတော့ကိုမျိုးငါတို့ကိုမျိုးလေးမတွေ့လဲဟိုဒီကောက်ကိုမျိုးလက်ပြန်လောင်းမှာခုနကဟိုတနေ့နေရဖဲလာလိုက်လို့ရန်ကိုကိုမျိုးသတိရကိုမျိုးနဲ့လိုကိစ္စတခုတိုင်ပင်နေရှိကိုမျိုးရေကိုမျိုးရှိရင်ရှိလို့မှန်သွားပြီဒါမှမဟုတ်လေအာဂျူဗီဘာအာဂျူဆိုပြီးမှန်သွားပြီကိုမျိုးအာဂျူဖန်တိုင်ကိုမျိုးအာဂျူဖန်ခိုးကားပေးနေတာသိတာပေါ့ကိုမျိုးအာဂျူခိုးကားပေးနေတာကိုကိုကြီးနဲ့မတွေ့ရကြဘူး။အဲ့တော့ကလောင်နဲ့ပါစီယာ။ Okay. ကလောင်ပါစီယာ။ Yes. ဒီမှာလို့ draft တိုင်းပဲဆိုတော့ PDR. Okay. ဆိုတော့ဒီမှာသိတာပဲလား။ဒါနဲ့ပဲပြန်ချ။အာအဲ့တိုင်းပဲပြန်ချရင်တော့ထပ်ကျုံးခံမှာပေါ့တာရဲ့။အင်ဂျလာလေးရော။အင်ဂျလာတပ်ပစ်ယူတော့မှာဒီဖန်ချီရရှိရရှောက်မှန်မြင်မိအဲအိန်ဂျလာဘလန့်တိုက်ငါအများကြီးမပြောဘူးဘလန့်အော်တိုက်လော့ဂျင်ရထွက်သလားဘာရောက်ရင်ထည့်ယူလိုက်တာဂီဖန်ယူရောမယ်ဆိုသိလို့အာသွားပြီမတိတာပဲကြံတော့တယ်ဘလိုက်စကီကိုမတိတာပဲပြေးလိုက်တော့ဟောကဲအဲ့ဘာကောင်းလဲအဲ့ဘူးလေဦးသေးအာအက်စတလေးတိုင်းအဲ့ဘလိုက်ကကြီးလားမဟုတ်ပါဘူးခုနကလားဟုတ်ဘောမသိဘူးကိုမကြည့်လားမမြင်လိုက်ဘောတော့မိုးစိမွေးပါရိတ်ထားတော့မမှတ်မိဘောအက်စတပဲရအောင်ထမ်းထားအောင်โอเคကဲဖန်နီတော့ထပ်ဘန်းသွားပြီဆိုတော့ဒီတရာလက်ပူလေးပဲလားလက်ပူလေးရတော့ဘန်းတယ်လူလက်ပူကတော့ထားထားပြီးမှရကဲစောင်းမှလပူဘန်းတင်တယ်လပူဘာခုနအေးစပေါ့မြူရလဲတိုင်းငါတိကျင်တကီဖန်ခါလီကြီးထုတ်သွားတယ်နိုင်ပါစိုးလို့ဟိုမိုးဒီစီပဲလိုချင်လို့ဖြစ်လိမ့်မယ်နည်းနည်းလေးစတန်လေးပါတာမျိုးလေးပေါ့ညမှာတကယ်တော့လောက်ကြီးတော့မကောင်းပါဘူးလေရလုံးဝပြသွားအောင်ခါလီရသူဒီမောင်းကကျိုးပြီးတယ်ဘရိုမပြိုင်ခင်ရှုံးနေတယ်ဘန်းကုန်ပြီဟိုဒီခုနကွဲလင်းကင်နေတယ်လင်းနေမှာဘန်းကုန်ပြီးအောင်စူပါကင်လင်းလေအောင်ကြောင့် critical damage နဲ့ဆိုတော့မိုက်တယ်သားကြီးကိုနေကင်းကတပွဲသွားဆော့လိုက်တယ်ရှစ်ကောင်တက်တယ်သားကြီးတခါသေးတယ်ရှစ်ကောင် assistant အရှုံးရတယ်ပွဲကနိုင်မှာပြောနိုင်မှာပြောနိုင်တော့မနိုင်သေးဘူးရောင်း assassin ကိုင်းပြီးဒီနေ့မနိုင်သေးဘူးအဓိကတန်နေမှာပါတန်ကောင်းမှရမှာဘရိုတန်ကောင်းရတော့မစိုးဘူးတန်ကောင်းရမှာရပါသားကြီးမင်းပြီးရအပလာခင်းလင်းဆော့အောင်မျိုးမျက်စိပါဖြစ်တယ်ညာဖြစ်တယ်နဲ့မဆော့နိုင်သေးဘူးlast pair pdr ဒီအာဂျူတပေးအောင်နဲ့အာဂျူ2သီးရှုံးထဲ့ bro auto fire 2သီး auto fire 2အာဂျူ0 bro 100% နိုင်တော့လက်ဖေးပိုးလေးလာပေးလားဆိုအဲ့မှာတော့ key fan gain နမ2မှာတော့4 pick လေးကိုအရင်ယူရမယ် bro လေလပူရတယ်လပူကရနော် promise အာတိုက်အဘိုင်း promise တော့ရပါပြီတိုက်လက်ခံပေးလို့ရအခုနောက်ပွဲကြတဲ့ကြည့်ကြင်တာ nobody ရေးပေးလိုက်လို့ရှောက်ပြီးတော့ဒီမှာချတိုက်တော့ကြိုက်သလိုချမင်းတို့ gain 2 gain 3တီတော့ရင်ပြီးရောဟာဟိုမှာညမောင်းနေ white တော့မှာလားအာ yeah okay တောင်းတောင်းစဉ်းစားနေတယ်ဆရာသမားတွေชาวตมะนี่ซินซ้านี่เลยเปียเนาะโอ้ยลีโอมอนเนี่ยไล่ย้ายมาลีโอมอนเองจล่ะเด้บรูลีโอมอนแลบัดท้าเนี่ยมาป่าแล้วบรูเดี๋ยวเราจี้ไปจ้ะก็มิดทัวมาเฟรนด์โหเลยลีโอมอนก็ป่าท่าจังกันล่ะเลยคุณน่ะเนี่ยลีโอมอนก็บาลุไม่ป่าเลยอ่ะเลยแต่งาเนี่ยลีโอมอนปုံดาวไม่ท้าเนี่ยดูเด้อ๋อลีลี what the fish ครับ
ဒါပဲလီယိုမောလီယိုမောလေးမြည်ကြည့်နေတာလီယိုမောကြည့်နေတာခုနလီယိုမောမြင်းကြီးတွေ့လိုက်တယ်မလားဗလန်သားကြီးအေးယူရောင်ယူချလိုက်ခုနယူရောင်ယူချလိုက်ပြီလီယိုမောကြီးမြင်လိုက်တယ်ဘလို့လီယိုမောလေးကြိုက်တယ်လို့ပြောမလို့ကိုင်းင်းကိုင်းင်းမရှိတော့နဲ့အကင်ဟော့ပေါ်သွားဆောင်ဗလန်နဲ့ကိုမျိုးကျေးဇူးတင်နမကိုမျိုးကျွန်တော်ကြွေးမလို့နော်ကိုမျိုးကျွန်တော်အဲ့လိုမျိုးမကြိုးသေးဘူးလားပြောကိုမျိုးကျွန်တော်ကြွေးမလို့ကိုမျိုးကိုကျွန်တော်မန်ဘူးကူလိုက်ကြွေးမလို့ကျွန်တော်မွေးနေ့တော့မှကြွေးလိုက်ရတာငါ့ကိုကြီးအော်ပြင်ကိုမျိုးတေးရသီးပေါ်တော့မှနော်ကိုမျိုးကိုမျိုးပြန်စင်းသားနော်ဇေသီးကိုဘာလဲရန်ကုန်မှာဘာလဲပြောကိုမျိုးကိုမျိုးအဲ့လိုလားရန်ကုန်မှာမကြိုးသေးဘူးလားဟမ်ညကိုင်းမရှိတော့နဲ့အကင်ဟော့ပေါ်သွားဆောင်ဗလန်နဲ့သားရန်ကုန်လက်ခံတယ်ကိုမျိုးလက်ခံကိုမျိုးကအဲ့ရောကိုမျိုးထားမထားဟမ်ကိုမျိုးတကထားမထားရတယ်ရတယ်ကိုမျိုးရတယ်ဒီလိုက်ပါကိုမျိုးရယ်စိတ်နေ I am hot I am hot နာကျင်မှုတွေနာကျင်မှုတွေကိုမျိုးနော်ကျေးဇူးတင်ပါတယ်ကျေးဇူးအများကြီးတင်ပါသည်ဟောပေါ့စင်တော့သွားစားမယ်ဗလန်အကင်ဆိုရင်တော့တော်ပြီကွာအကင်ကမင်းတို့ကောင်နေငါ့ကိုပြောင်းအောင်မှာအစီတုံးစားဆိုပြီးတော့ Let's go ဒါရီတို့ကဲနော်ပွဲလေးတော့စပါပြီဂိမ်းတော့မတူပါ Gifan Brothers PDR ไดบลันดีบอยไม่ดูနိုင်เหมือนเห็นละแม้นจริงอืมตั๋วเปียะဆိုလို့ရှင်တော့กีบันนี่ปูใจโอเคแม้โอเคแล้วโซเลทส์โกเลทส์โกไดတို့อลิซะไดဆိုရင်တော့ PDR ပဲแกဆိုတော့เนาะကျွန်တော်တွေ K11 ရဲ့အင်ဂျလာလေးကောင်းပါတယ် bro K11 ရဲ့ဒီကောင်ဟီလာဒီကောင်ပေးတင်တာဟိုဘလိုက်စကီကိုじゃဟီလာမပေးတင်ဘူးဒီကောင်ကဘလို့ဆော့နေလဲတော့မသိဘူးပြန်မှာโอเคဆိုတော့တောင်းတော့တောင်းပါတယ်เนาะ Fredwin Changala yes ပါပါလေ Angela နဲ့ Lilia နဲ့ဆိုပေမဲ့เนาะ Fredwin ကတောင်းပြီးတော့ဗန်ဂျာနဲ့ဆိုတော့အရှင်တော့ပြေပါလေ Login and လေး initiate ပေးဦးမှာဆိုတော့ဟုတ်ပါ Yeah PDF drop ကလည်းစိုးတော့မစိုးပါဘူးဒီမှာလေเนาะ Blaisky လို့ heap ပေးမဲ့ကောင်နဲ့ Framit လို့ကဲပေးမဲ့ကောင်နဲ့ဆိုတော့ဟွန်းဒါတပတ် Cloud တွေเนาะ Hazel တွေတော်တော်ကြီးကိုပတ်တယ်ချလို့ခေါင်းသွားပြီပြီ Fan Draft ကကဲဆိုရင်မတော့ Walking Grass Hazel ပဲရအောင်တော့ယူอยู่ว่าเนี่ยดูเลยอ่ะซอฮาซาไปอย่างอยู่ว่าเลยเฟรดรินนี่เนี่ยออนไลน์ AC ลอจิเอนทรดลาส่วนเนาะตายปูก้องดล่ะเลยเนาะลูแท้ลูอ่ะตู้ละปุยามันตายลอจิเอนทรดลาก็ยုံว่าเลยออนเปเนลตี้โซนเนี่ยปีแลน3แมนนี่4แมนนี่จีเว้ยบรูไม่ถี่ด่าเนาะซาဝင်ล่ะเนี่ยไกลนี่อ่ะไกลน่ะบรูตะกองอ่ะดี NBA Indo ซะไปแล้วฉีฉะไปเลยสรดีฮีโร่เนี่ยวินล่ะแกเอ็มอ่ะปาวาบีออนวะทรดลาเอ็กซ์คิวชั่นสไตรค์โอ้ยฟลิกเกอร์คงว่าเลยเปียไปเลยเนาะอุบมาတော့ထန်ညိနေပြန်ပြီအပွိုင်းနေနေရတော့ Framis နားရရနားနေတိုင်းဟောရအမန်လေအပေါ်လမ်းမှာမာကီးကိုဖျဲရတယ်ရောင်ကြီး Spring သုံးပြေးလိုက်အဲ့ဒါဆိုတော့တိုင်းအဲ့ကောင်အပေါ်လမ်းမှာနည်းနည်းနစ်နာဝါးသေးလားခရီးပါအေးအေးတီမလို့ပဲကျော် LogM နေနဲ့နောက်ဆုံးတစ်စင်လေးထုတာကမှန်ဝါးရတော့တေလောက်တယ်အမန် on what day ထမ်းအောင်မလားနောက်တော့လူနေနေရတော့ finally uprider walk ကိုနှစ်ကောင်လုံးတေသွားတယ်ရောင်ကြီး LogM လူကိုရလိုက်တယ် uprider one နဲ့ကနောက်မှ app wide လာရတာအဲ့ကောင်ကဆုံးပါပြီလေတဘရို 2C BDR ကောင်းနေတော့ဘရိုဒီကောင်နေ control နေပုံစံကြီးတိုက်ရေမှုမှုလေးလေတာနေတာတောက်လျှောက်ကြီးမမွတ်နေပြီမကီကเออสอ MN นี่เนี่ยตะบัดมาจอมาร์กิโอดอกช็อตนี่နေထားတယ်ဘလိုက်စကီနေနေတော့သူ့ကောင်ကတော့ပြန်လာဟီးပြီးနေပေါ့เนาะအဲ့မှာပုံမှန်တော့ MN ကတော့ပြန်ထုလို့ရပါတယ်ဘလန်ခုနကကိုစကားပြောပြောတော့တိုက်ဒီနေ့ကနံပါတ်1လူအာမာလေးဘလန်မိတ်လို့ဟုတ်တယ်เนาะနံပါတ်1လူအာမာဘရို Aura Fire နဲ့ BDR နဲ့အမတ်တူနေတာ Upper Bracket ကအောက်မှာလဲ Oni ကြီးဖြစ်နေတော့တက်လာနိုင်တယ်ဒီလား Oni ရဲ့ BDR ရဲ့ Aura Fire ရဲ့တိုက် Upper Bracket လူအာမယ်သုံးသင်းဟုတ်တယ်အဲ့သုံးသိမ်းမရှိဘူး။အဲ့သုံးသိမ်းမရှိ။ပုံမှန်တော့ရင်းစီစဉ်နေကအာဂျူနဲ့အိုးနဲ့လောက်ပဲတေးကြပြီးအပပရကကဆိုပြီးတွေးတာပဲဒီလား။ခုလောတယ်တော့မရှိဘူးဒီစီစဉ်က။တေးပြန်ပြီ။တေးပြန်ပြီရပွားရ။တူးသေးလို့ရရင်တော့အမတ်ပြည့်သိန်းတော့တူးသေးဆိုတော့အမတ်ပြည့်သိန်းပါသေးလား။ခုနကကျွန်တော်ဒီပွဲနဲ့တော့ဒါနည်းနည်းလေးတက်ဆိုင်တဲ့သတင်းတစ်ခုပေါ့နော်။တော်တော်များများတော့တည်ပြီးလောက်ပါပြီ bro ။ဒီပွဲကကျွန်တော် BDR အမှန်ကန်နေထုမယ်ပွဲပဲ။ဆိုတော့အဲ့တစ်ချက်မိသွားတာ bro ။ဒီနေ့ Aura Fire ပွဲလဲရှိတော့ဒီကောင်နေနဲ့တင်းအမတ်လူမှာ။ဘောက်ဆုံးမှာ Aura Fire ကBDR Aura Fire အာဂျူနဲ့တွေ့နေရဆိုတော့2စီကတေးကြရပဲဒီလားဆိုတော့ BDR Given ကိုအဲကြောင့်မလို့အသေးကြနိုင်အောင်ဆော့မှန်ရမှာ။ဟိုကောင်ကတေးကြနေလောက်ပြီပေါ့တင်မလား။အဲအာဂျူနဲ့တွေ့ရအာဂျူတော့2စီနဲ့ရှုံးမှာပဲပေါ့ BDR တွေ့တဲ့ပုံကဟုတ်တယ်နော်ဆိုတော့အမှတ်လို့မှာဆိုတော့ပြောလို့ပြောလည်းမသိဘူး။ဟိုကငေါလုံးငေါမလည်းမသိဘူး။မနိုင်ဘူးကောင်းမနိုင်ဘူးဆိုဘလို့မှအာဂျူမနိုင်ဘူး2စီပဲတေးကြတယ်။ငါလည်းလိုပဲထင်ပါတယ်။ကိုအသင်းကိုဒီလောက်ဆုတ်ပြတ်တဲ့ယာစီတခုကိုရင်ဆိုင်နေရတယ်လို့တခါမှမတွေးရဘူးဘလို့ကောင်မနိုင်ဘူး Aura Fire ဘလို့မဆော့ဘလို့ဆော့ဆော့မနိုင်တာသားကြီးကဲအဲ့မှာတော့ Hazel ထုခံပြီ Ramy Go Buster ပါညပေးတယ် Upright the World Ready ပဲနော်ဒါမှ Super Gun နေနဲ့နောက်ကိုပဲပြန်ပါသွားနေမှာ Hazel လည်း Spray နဲ့ဖြစ်နေလို့ Ram Estate ဒီရောဒီဘက်မှာ Netherrun ခင်းမင်းမဲ့ Framis တွေပါရောကာဝင်းနေရဆိုတော့လက်ဆက်တော့မလုပ်တော့ပါဒါမှ App ဘက်မှာ Netherrun မရှိဘူးပဲခုနနေရအခုတိလည်းမရှိသေးဘူးခုမှပြန်ရအောင်ပြီးတော့ဆင်းသွားပြီဆိုတော့လည်းတက်တက်တိုင်းမင်းတော့လိုလို့လိုသေးရဲ့နော်
ပုံမှန်ဖောက်လျှောက်ဖျင်းနေနေပဲเนาะကလောက်နဲ့ level 10တော့သွားဟနေတာအဲ့ဘယ်မှာဆိုင်တော့ဖြည့်ပေးလိုက်ပါမယ်ဗျာ ambient indonesia week 9ဒီရှိတယ် bro ဒီ season ကအရင် season က week 8ဒီဒီ season လည်း9မယ်ဒီကိုဒီဟုတ်လားမှတ်မိတော့တေပြီးနေတူတဲ့ပုံတော့မှာ harry ကဖျင်းကြပဲ operator ဝက်လေးကနည်းနည်းလေးဝေးနေတယ်ပေါ့နော်ဆိုတော့အဲ့မှာ marking နေနေအပေါ်လဲ harry အမမ်းမင်း game 1 game 2နှစ်ပွဲလုံးလောက confident level so high နဲ့ကိုင်တယ်နော်ဒါဒီ hero first pick yes ကိုပြောနေတာလေအဲ့ဒါဘာကန်လေသူဟီးရိုးတဲ့ရတကောင်ပဲပေါ့နော် friend win အမတ်လိုင်းနေနဲ့ကျွန်တော်ဒီဘက်ကဘာစီယာကန့်စ်တွေပါဆိုချလို့ကောင်းတယ်အဲဟီးရိုးနေကမစိုးပါဘူးတာမန်ပဲအမတ်တော့တိတ်မထူးဆန်းဘူးပေါ့နော်ဒီဘက်မှာတော့မိုရီနိုအေးဆေးပဲဗျခရီးပါရီစာ friend the one review ကသွားတာနေတာဒီလား friend win ကြီးခိုင်ရတာမှန်တယ် friend the one review ကတော်တော်ကြည့်ကြအဲကြောင့်မို့အဲလို bread တွေပါတဲ့ bread တွေပါတဲ့ချရမှာအဲဘာစီယာတွေပါတဲ့ဆိုင် friend win နဲ့ချရအဓိကဒီရိုနာဝဲကန်ကောင်းငုံပြီးတော့ဟိုအဖြစ်ချင်လို့မလားရီထူပေါက်ချင်လို့မလားဒါကြီးအဲ့လိုမှရမှာလေပုံမှန်လိုဗာစီယာဗာညာနဲ့ချတာကြီးကအလုံးမဖြစ်ဘူးရှိပါတယ်ခေလာလုံးနဲ့တွဲဆော့ရင်တမျိုးပဲဒီလားပြီးတော့ဟဲ့ရောင်းတဲ့အက်စတက်ကြီးနဲ့ဆော့အောင်နေတာဆိုခေလာလောက်ကြီးလုံးမဖြစ်ဘူးအဲ့အကိုင်းလေးရောဘယ်လိုမြင်လဲဒါကြီးအကိုင်းကလည်းမိုက်တယ်လေအဂန့်စ်တီမှာအကိုင်းလည်းကောင်းပါလားအကိုင်းကတော့ပျော့မတောင့်မင်းနိုင်ဘူးလားဒီလား Okay အကိုင်းတော်တော်ကြီးပျော့တာအိုက်ကန်ဘယ်လောက်တော်တော်ကဲဆော့တုံးကောင်း0ပေါ့နော်ဟီးရိုကြီးက 3-0 နဲ့ဆိုတော့စတိုင်းနဲ့ပဲ5 minute မှာတော့ number 2.2k goal lead ဆိုတော့အလယ်လမ်းမှာ log gm ရောက်နေတာလေးတော့တိတော့တိတယ်ဗျာနော်အဲ့မှာတော့လမ်းမှာနည်းနည်းလေးဖြတ်ရှင်းမလားဒါမှမမလောက်တော့ဘူးတို့ကလောက်ကဒီမိုတာရဒီမိုတာတော့မပါသေးတော့ crossing site တစ်ချောင်းလောက်နဲ့ပဲပြစ်ကာမှာအဲ့ထွက်သလားဟုတ်နေတာကလောက်ကတော်တော်ကြီးမော့မော့ချက်ပဲကြာတယ်ပေါ့လန့် harry ကတော့ရှင်းနေပြီးတော့ tower တွေပဲယူပြီးတော့မယ်ဆိုတော့ဒီဘက်မှာ energy eruption နဲ့ blight skin ကမိသွားပြန်ပြီဆရာသမားဒီ asset ကအမြင်နဲ့ position အောင် penalty zone 3 man ကြီး log gm right time ဝင်လိုက်နေတာတကူမှာ netherland တော့မခင်းလိုက်ရဘူးတန်းပြတ်သွားတယ် blight skin ကအဲ့မှာလူတကောင်မှာ operator ဝက်sorry primary ဝက်ပြောတာရှင်းသွားပါပြီ maxman ဖောင်ပြောင်းလဲ double gate တော့ထပ်ပေးလိုက်ရတာပဲ bro 5c ဒီဘက်ကျွန်တော် given ဘဲဦးတော်ကွဲပါမလားမပြောတော့ဟေးဟိုမေးအဲ့ blight skin ကတော့မင်းအဲ့ကောင်အဲ့ hero ကြီးကင်ပြီ position ရန်အောက်တယ်လို့မထင်ဘူးလားငါပဲစိတ်ထင်နေရတာမဆော့တော့ဘူး asset ကဟဲ့ဟဲ့ပြတ်တာဗောမက်ဂျစ်ဒမ်းမင်းအဲ့ဘွားမထက်ရှိုးသွားပြီဘလိုလို့ရေဒေါ်ပကင်မူရီနိုညာရောမူရီနိုတက်နေတာတက်နေတာဘလက်ရှူးရှိလို့ရိုက်တိုင်းကြီးစီးပြွားသွားတာရောက်ရေတာဝါနှလုံးသားတွေကိုပလိန်ကြီးရက်ပြီးတော့အဲ့တကွတော့ကြိုက်တယ်ဗလားအဲ့တကွတော့ကြိုက်တယ်ဒါကြီးဒီကောင်အဲ့တကွတော့ဘလိုမိုက်တယ်အဲ့တကွတော့ကျွန်တော်လက်ခံမယ်ဘလိုနော်ရှောက်တော့ဖို့မူရီနို guys ဝိုးလေးတွေပဲနေမူရီနိုတို့ကဘာအဲ့တကွာကတော့ကြိုက်တယ်ဗလားမင်းတော့မသိငါတော့ကြိုက်အဲ့ကတော့ပလိန်ကြီးမတက်ကြီးသွားရင်လေတာဝါနှလုံးသားတွေကိုပြင်ဘလက်ရှူချက်ချင်းကောက်စီဝိုင်းတက်နေတာရောင်ကြီးနေသွားပြီအေးစီနောက်ငါးတောင်ပြတ်သွားပြီဘယ်လိုလဲဘယ်ပြတ်သွားလဲသိပ်ပြတ်တော့ဟိုတိုင်းရပြတ်နေအောင်မြည်သေးရောဖြုတ်ချက်ပဲဘလို့ချစ်သားဖြုတ်ချက်ဆိုတာဒီလိုကောင်မျိုးဘာကောင်းနေရောနော်တိုင်းတော့နင်းနေတော့တိုင်းတော့ respect မရှိဘူးလားဘာညာတော့ပြောမှာနော်တိုင်းတော့ပလင်းကြီးတော်ဝိုင်းရှိသွားရဲဘာမှလည်းမလုပ်ဘူးမေဂါတော်ဝိုင်းအပြစ်ခံနေရသူ bless စီးရအောင်မှာသူတော်တော်ယော့သွားယော့သွားတေးပြီးတော့နေနေတာငါဆိုတေးပြီးတော့နေနေတာဗလဲ့ရင်သူတော်တော်များများပါပါပြီတေးပြီးတော့ကိုယ်တွေထင်လိုက်တာဗလဲ့ဖြစ်တတ်ပါတယ် bro ဖြစ်တတ်တယ်ဘောလေးတွေတကယ်တေးဝိုင်းတကယ်တေးဝိုင်းတော့တိတ်ချက်ခွဲတော့တိုင်းရင်လီယားလဲရှောက်တာလေမိုက်တော့မိုက်နေနော်စပင်လေးဟုတ်တယ်ဟုတ်တယ်ကဲခုနမင်းနဲ့နဝ9000ပြတ်သွားပြီဗျာပွဲရဆိုတော့အဲ့မှာတော့အပေါ်လန်းရယ်အလယ်လန်းရယ်ဆိုတော့ကျွန်တော်ဒီဘက်မှာတော့ဟွာလေးရှောက်အောင်မနော်ဘာပလိတ်စကန်တာဝါစကန်တာဝါလေးချိုးအောင်မဒီပွဲပြတ်သွားပါပြီဘရိုခုနမင်းကနဝ9000ကြီးကတော်တော်ကြီးကိုများတယ်နဝလို့ပမာဏလို့ပြောလို့ရတယ်အာ၆မှာအင်္ဂလာဘူးလိုက်ပြီပနလီဆုံးခင်းမှုစောင့်နေတော့ဒါလောဂျင်အောင်တစ်ချက်ကြီးတကောင်းပိုဇီရှင်ကြီးမိုက်တော့တောင်လေးမှာဒါခင်းမဲ့ဆိုတော့အပြုံလိုက်ကြီးမိမှာဒါမှမလဲဝင်တော့မချတော့တော့အဲတောင်ပဲယူလိုက်တော့မဲဂါရပါညာယူဖို့တော့ကလည်းနောက်တော့လောတလုံးလောက်ထပ်ဆောင်ရရတယ်ဆိုရင်နေထားတခုဆိုတော့ first loan နဲ့မဲဂါတိတ်ပြီးတော့နော်ခုနကပွဲကလည်း first loan နဲ့မဲဂါတန်လန်းအပပါ given နော် UC ရဲ့လက်ကိုမဟုတ်တော့တာအဲတိုင်ကောင်းတာတော့ကောင်းတယ်နော်တိုင် given လို့မျိုးအမှတ်တွေဇာတ်တိုက်အပေါ်ကနေပြီးတော့ထိုင်ရော့နေလို့ရှိရင်နော် evon နဲ့ rebellion တော့ပိုကောင်းတယ်တိုင်အာဂျူတော့လည်းမပြောဘူးနော်ဘရိုအာဂျူကတော့စကြတယ်ပြုတ်မှာပြုတ်မှာပဲခုလိုမျိုးပြသေးလား rebellion တို့
ဟုတ်ဟာဒီဖိုင်းကိုဒါ rebellion တော့ evo တော့တက်လာစေခြင်းနဲ့ key fan နဲ့ဆိုင်ဘာလို့ key fan ညာတော့ performance ကရင်စီစဉ်တော့ကိုမကောမော်နေရှင်တော့တမျိုးပါသေးလား hazen နဲ့သူတို့အလောက်ကြီးလုံးမလုံးနေတော့တော်တော်လေးကောင်းတယ်နေတော့တော်တော်လေးကောင်းတယ်ရေကျွန်တော်လည်းလက်ခံပါတယ်အဲ့ဒါတော့နေတော့နေကဘလို့ဖြစ်သွားလဲကိုဒီမသိပါဘူးတိုင်းကနေနေကသူတို့ဖန်ဆန်လိုက်ရတာဘာငါလိုက်ရတာလဲမဟုတ်ဘူးသူကဟိုအငားစာကြုံနဲ့ဦးနဲ့ဟို MDN သေးကိုနေရပြန်သွားတာတကယ်ဆိုတော့နေလိုမျိုးအတွေ့အကြုံရှိရပလေယာတယောက်ကိုတော့အာကျောခေါ်တင်တာတိုင်းရဲ့ငါဆောင်းပေါက်ခွဲလာပြန်ပြီကွာအဲ့ဒီပြည်တွင်းပြည်တွေအာမပေးဘူးမအေးဘေးဒေါ်လာ3000နဲ့တိုင်းရဲ့အဲ့ဒေါ်လာ3000ကိစ္စရောမပြောသမ်းပါနဲ့နှထင်ထိနေလို့နော်တိုင်းရဲ့နော်နေ3000တာပါခွဲတူဒေါ်လာ3000ဆိုမြန်မာဝေဘယ်လောက်ရှိ3000တော့ပေါ့3000ကျော်မှာအော်လို့မဆုံး3000ပေးတိုင်းရဲ့အဲ့ဒီဘော်ဒီကဲဟဲ့မိုင်းတင်းတော့အဲ့တော့ဗောတာတိုင်းတကယ်ပြောမင်းသိလားတိုင်းလိုကယ်မှာကွာအဲ့မှာ performance ထွက်တဲ့နယ်တော့ဘာလို့လွတ်နေတာကြီးနယ်အောင်မခေါ်ဘူးတိုင်းဟိုမဲပလိန်ကြီးကွာတိုင်းပြောရင်ဒေါ်တွေပါတယ်တိုင်းရဲ့လက်ပင်းကိုအားကူတာပါတယ်နော်နယ်တော့ဘာလို့ဆိုတော့တိုင်းဘာဖြစ်ဖြစ်ခိုင်ရီတော့ဘောင်နဲ့ရှင်ချလာတယ်ကောင်လားတိုင်းဟုတ်တယ်အဲ့ဒေါ်လာ3000ပေးတာဆိုဒီကောင်တန်အောင်သုံးမှာသေးလားအကောင်ကိုထုတ်အောင်မဟုတ်ဘူးဘရုစကိုလို့ပါလို့ဆိုတက်ရှင်းရေးပါညာဟိုတိုင်းတက်ရှင်းလုပ်နေရဘူးကောကတော့လက်စမပေါ့ဟဲရစ်ဝင်လာမလားအမန်ကြည့်လို့ကြည့်နေပါလေနော်ပွဲကနည်းနည်းပြင်းမှုကောင်းမှဆိုလို့ဟာတာလေးပြောပြတာပါဆိုအဲမှာအွန်လိုင်းမှာလော့လာနေပြီပြင်းဝင်သွားတာစူပါကန်အနေဂျီရပ်ရှင်ကောင်းပန်နတီဆုံး3မန် what မိုင်းလိုက်တဲ့ဘတ်တယ်ကွာဆိုအဲမှာရီလိုကင်းနှစ်ကောင်းမျက်စိတမိတ်တွေမှာကြာသွားပြီးတော့မာကီဘလက်ဒင်ဂျူရဲကလည်းနောက်ကောင်းနဲ့ဖြတ်ခံလိုက်ရတယ်ဘလို့အတိကပြဿနာအရာကြီးလေပါတယ်ဘလို့ဒီလားကလောက်ကလွတ်လွတ်ကျွတ်ကျွတ်ဖျန်းခွင့်မရအောင်ဂိမ်းဝန်းကလေးကပါပြီကုနာတွေ့လားဘရိုဘလန်စင်ဂျူရယ်ဖျားနေချင်းနောက်ောက်ပေးလိုက်ရနော်ဘလန်နော်ဟုတ်တယ်အဲကလောက်ကဘာမှမလုပ်ဘူးဘာမှမလုပ်လိုက်ရဘူးဆိုအဲမှာနောက်ထပ် energy eruption ထပ်ပေးလိုက်နေမှာဟာဇယ်အနေနဲ့ from netherland lane ကိုလာတော့ကယ်ပေးသားသေးတယ်တပတ်မှာ harris zamafo ထပ်တော့ king wine နဲ့ဘလောကလည်းထဲဝင်နေပြီဆို crystal throne မတည့်ရိုက်သွားမလား upright the wet တွေလည်းပေးသားသေးတယ်အဲ point ကတော့ထပ်လျှော့သွားပြီဆိုတော့ပြန်တော့ထွက်လာတဲ့ look တို့ဘာလို့ crystal throne တို့တည့်ရိုက်လို့ရရလားရသွားပါတယ်ဘရို71 0ဘဲဟုတ်မကွဲလောက်ဘရို given တော့တာမန်ပဲကဲကျွန်တော်တို့ gain number 2မှာလဲ BDR ပဲဆက်လန်ပြီးတော့အနိုင်ရရှိသွားရင်လည်းပဲကျွန်တော်တို့ 2Z ဆိုရရလည်းနေအမှတ်တွေကိုပြက်ပြက်သားသားယူဆောင်ပြီးတော့ number 1ကိုတက်သွားခဲ့ပြီဖြစ်ပါတယ်တိုင်းတို့နံပါတ်မှာ1အမှတ်စင်စရာပြပေးပါမယ်ဘရို W1 ပါဘရို W1 ပါဘရိုကျွန်တော်တို့ချိုးပြီပါဘရိုရယ်